ကိုပိုင်းပြည်လိုလာပြီအမေလူမမလာမိတာတဲ့မိရောမခွေးရတောင်လာတာအတိကိတက်တာလားအေးတက်တာတက်တာပါလေဟာဘာမှမဟုတ်လေကျွန်တော်ညီကိုညောက်ရောက်လာရင်တော့အနီဆိုင်စောက်ရှိလို့လေအော်မုတ်တော့လုံးစမ်းမှာချီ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 မုတ်တော့မုတ်ချီကောင်းတော့ကောင်းပါလေခင်ဗျားနေမကောင်းတာဟာလေ။အော်ခင်ဗျားနေမကောင်းတော့မဆက်နိုင်ဘူးလေမဆက်နိုင်တော့ကျုပ်တို့ရီတော့တောကကင်းတာပေါ့။အဲနည်းနည်းတို့ရီရပါ။တောက်ပတ်ကြီးတော့မဆက်နိုင်အမလာကိုင်းပြန်လာဦးမယ်။နေမကောင်းပါဘူးသုံးပါပဲ။ရမဲတော့ပုံတွေလည်းမစားတော့ဘူး။စားပါ။လက်စိတ်စိုးစဘာမှမွေးတစ်တလုံးလိုက်တာပြုတ်တပရိနဲ့ကုန်ညီဘလို့လဲရှိသမျှကုန်ခဲ့ပြီ။ဘဝတော့အတူတူပဲ။ရှင်းစပ်ဘလို့လုံးမယ်ဘာမှကမသိဘူးကရှီအကုံရောက်မယ်တိမရေကိုလိုက်အောင်မယ်ဟဲ့ဒါတော့ပြုတ်နေတာကိုနားကိုမနာနိုင်ဘူးဒါငါဆော်လူလောပြလူဝမွေလူလောပြအင်းလူလောအယောဒီမှာလာရောက်စမ်းနေပြင်းကိုကောင်းလိုက်ရကွာလွမ်းတိတ်တိုက်ဘာလို့လောအလွမ်းတိတ်တိုက်ဒီကြည့်ဒီတာကိုလိုက်တိုင်းရအဲ့လိုပဲပါပါလို့ဟာလားဟာပိုင်တရားမိခွက်သေးရမှာပါဘယ်ပြားဟိုင်းလဲမိမိတပ်ပတ်နေတယ်ဒီကြတော့မအောက်ဖိုင်းကိုမင်္ဂလာပါနော်ဒီတောက်တော့သားတွေဘာလို့ကရှင်းတယ်ဟိုင်းဒီတောက်တော့သားတွေကြတော့ Facebook တောက်ကြည့်ဒီအပွဲအကိုစာတစ်ချက်လောက်ပြန်ပေးပါဦးဟာမိမပြောလဲဆိုရင်တက်လာမအေးလို့မင်းဒီပြနေတာဘာလို့မတောက်တော့သားဘယ်လိုဟာဘရတော့ဒါမင်းကြည့်ပြီးတော့ဘာမရဘာလို့လဲနာမည်ဟဲ့လို့ကျဘာလို့လဲဟာဘာလို့လဲဘာလို့လဲတော့ဟာဘာလို့ပါကုန်မယ်ဘာလို့လဲဟဲ့ခဏလုံးမယ်နော်ဟဲ့ဒီတော့ဘာလို့လဲဒီတော့ဟာမော်မတည်ဘူးတည်တည်ရှင်လုံးမချောင်တော့ဘူးတော်တော်ကြက်လာပြီတော့ဝိုက်စာဝင်နေထည့်ပြောပါကွာဟိုဘက်ကနှာဘူးကောင်ကြလို့တမျိုးထည့်နေပါဦးHa ha ha!